ကျွန်တော်တို့ရန်ကုန်မြို့ကြီးစီတန်ရပြီးတော့ကျူးဇော်ပါတယ်ကျွန်တော်တို့ရန်ကုန်မြို့ကြီးစီတန်ရပြည်သက်တွေကိုရန်ကုန်မြို့တွင်းမှာကျင်းပပြီးလုပ်နေတဲ့ဘွဲကဏ္ဍမျိုးမျိုးကိုရာကူတက်ဆက်ပေးနေတဲ့စီစဉ်မှာဒီကနေ့မှာတော့ပြည်သက်တွေကိုကျွန်တော်တို့ကဒီပရီးမီယာဟောင်းကုမ္ပဏီလိမိတက်ကနေပြီးတော့မှကျွန်တော်တို့ဒါဒီဘာလို့လဲဖွင့်လေပြီးတော့မှရောင်းချမယ်ဂျာမင်နိုင်ငံထုတ်ဂ
ျွန်တော်ဖွင့်ပွဲခန်းနာကနေပြီးတော့မဟာပရိသတ်များအားလုံးကျွန်တော်တို့ကဆက်လက်ပြီးတော့တက်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်ခန္ဓာကတော့ Premium Home Company Limited ရဲ့ GROHE Magazine ရေချိုးခန်းသုံးပစ္စည်းများအတွက်စိုင်ခန်းဖွင့်ပွဲနဲ့ GROHE ဆိုင်တွင်ဝယ်ယူနိုင်တဲ့ရေချိုးခန်းသုံးပစ္စည်းများအတွက်မိတ်ဆက်တဲ့ခန္ဓာကိုတင်ဆက်ပေးမှာဖြစ်ပါတယ်ပြည်သူများခင်ဗျာဒီနေ့တင်ဆက်ပေးတဲ့ GROHE New Showroom Opening Launch ခန္ဓာကိုတော့အမှတ် 914B 10 မိုင်စော်ဘာကြီးကုန်းအင်းစိန်မြို့နယ်မှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီခန္ဓာဟာဆိုရင်တော့ Premium Home Company Limited ကတင်သွင်းဖြန့်ချီတဲ့ဂျာမနီနိုင်ငံထုံး GROHE အမှတ်တံဆိပ်ရေချိုးခန်းသုံးပစ္စည်းများကိုမိတ်ဆက်ပွဲနဲ့စိုင်ဖွင့်ပွဲခန္ဓာပဲဖြစ်ပါတယ်။တိုင်းပွင့်ပွဲထိမ့်မှန်နေနဲ့အမတ်တရလက်ဆောင်ပစ္စည်းများ special discount များ buy one get one free season များကိုပါထည့်သွင်းခြင်းပါပါမယ်အကြောင်းသိရှိခဲ့ရပါတယ်ကျမနာမည်ကကြည်မင်ဝင်းပါဒီ premium home ရဲ့ director တယောက်ပါရှင့်ဟုတ်ကဲ့ပါခင်ဗျာအမကျွန်တော်တို့ဒီကနေ့ပွဲခန်းနာနေပြီးတော့မှကျွန်တော်တို့ရန်ကုန်မြို့ကွင်းရဲ့စီစဉ်ကိုကြည့်နေတဲ့ပရိသတ်တွေကိုအမအနေနဲ့ဒါပြောချင်တဲ့စကားဒါမှမဟုတ်စကားလက်ဆောင်လေးရှိရင်လည်းပါပေးပါအောင်ဗျာဟုတ်ကဲ့ပါရှင်ကျမကအခုဒီ Premium Home ကအဓိကအဖြစ်ဒီဂျာမနီနိုင်ငံထုတ် GROHE ပစ္စည်းကိုအဓိကထားပြီးတော့တင်သွင်းပါတယ်ပြီးလို့ရှိရင်တခြားပစ္စည်းတွေဖြစ်တဲ့ဒီ Ice Bar Jacuzzi တို့နောက် Clayton တို့နောက်ပြီးတော့ Clayton WC Sanitary Ware တွေနဲ့အပြင်နောက်ကြောက်ဟာကြောက်ပြားကြွေပြားတွေလည်းကျမတင်သွင်းပါတယ်ဟုတ်ကဲ့ပါခင်ဗျာအမကျွန်တော်တို့ဒီကနေ့ပွဲခန်းနာနေပြီးတော့မှကျွန်တော်တို့ရန်ကုန်မြို့ကွင်းရဲ့စီစဉ်ကိုကြည့်နေတဲ့ပရိသတ်တွေကိုအမအနေနဲ့ဒါပြောချင်တဲ့စကားဒါမှမဟုတ်စကားလက်ဆောင်လေးရှိရင်လည်းပါပေးပါအောင်ဗျာဟုတ်ကဲ့ပါရှင်ကျွန်တော်တို့ Premium Home ကနေပြီးတော့အခုလို Luxury ရေချိုးခန်းသုံးပစ္စည်းတွေကိုမြန်မာတိုင်းနိုင်ငံလုံးမှာရှိတဲ့လူတွေအကုန်လုံးကပစ္စည်းမှန်ဈေးမှန်နဲ့အောင်သုံးပြုနိုင်အောင်လို့ကျွန်တော်တို့ကုမ္ပဏီကနေပြီးတော့တင်သွင်းဖြန့်ချိလဲရှိကြောင်းသတင်းကောင်းပါချင်ပါတယ်မိဟောင်းမိတ်တွေအားလုံးလည်းလာပြီးအားပေးကြပါလို့အားပေးရတဲ့အတွက်လည်းကျေးဇူးတင်ပါတယ်လို့ဟုတ်ကဲ့ပါအခုလိုမျိုးပြကြပေးတဲ့အတွက်ကျေးဇူးထူးပဲတင်ပါတယ်ခင်ဗျာကျေးဇူးလေးပါရှင်